ူဆိုတာဖြစ်လာအဓိကကျွန်တော်တို့လုပ်ချင်တာလုပ်လို့မရဘူးအဓိကပတ်ဆက်ရှိမှရပါလေအပတ်ဆက်ရှိမှဆိုတာဒီပတ်ဆက်ရရှာရဲဆိုတာစီးပွားရေးလုပ်နေမှာစီးပွားရေးကလည်းအရွယ်ကောင်းလို့မှရှာရတာအဓိကတော့အဲ့လိုကိုဗစ်ဆူဆောင်းဖြစ်တာပေါ့နောက်ရေးအတွက်ပေါ့အဓိကကျွန်တော်မေနောက်ရေးပေါ့အာကျွန်တော်မေအသက်ကြီးွားခါကြရင်အာဖြစ်လာတဲ့ဘယ်ယောဂမှဆိုကျွန်တော်ကုပေးနိုင်ရမယ်အဲကျွန်တော်လည်းဒါအာတက်ကြီးလာခါကြရင်အာရေဆိုင်ကျုပ်လို့ရမယ့်ဟာတွေကျွန်တော်ငွေနဲ့ဖြည့်ရှင်းနိုင်ရမယ်ပြီးခါကြရင်ကျွန်တော်အလူတန်းလုပ်ချင်တယ်အဲကျွန်တော်သာသနာအတွက်အများကြီးကျွန်တော်ထောက်ပံ့ပေးချင်တယ်ဗောနော်အဲဒီကိစ္စအတွက်ကျွန်တော်ငွေရှိနေမှဖြစ်ပါလေဒီကားလေးကဟိုကြာပြီဗောနော်လွန်ခဲ့တဲ့6လောက်ဆိုတော့ကျွန်တော်လဲဇလန်းအစအဆုံးတော့ကြီးမှာပဲသိရမှာအာကျွန်တော်မိသားဆိုရင်တော့အန်ကယ်လေးရဲ့ကျွန်တော်ရဲ့မတ်သက်မွန်ရဲ့သုံးဖို့စားရဲ့ချစ်ဇလန်းပါမယ်ဟိုဘက်မှာလဲနီနော်တို့နဲ့အဲကိုရဲအောင်အနေစနစ်နဲ့ပေါ့နော်အာမိသားစုဒရမာလေးပေါ့နော်ကျွန်တော်မိသားသားဆိုအဲ့ဒီမှာလဲကျွန်တော်ကာရက်တာလေးပါတယ်ဆိုတော့အဓိကတော့အာမိသားစုအချစ်ဒရမာဇလန်းလေးပါဗျာအဓိကတော့ up to date ဖြစ်တော့ပါဘောနော်အဲကျွန်တော်လုံးခဲ့တာ6နှစ်လောက်ကဆိုတော့အဲ့ဒီတော့ဆိုရင်ဒါ dialogue တွေရိုက်ချက်တွေအမိုက်စားဖြစ်နေမယ်ဒါပေမဲ့ဒီနေ့ဒီချိန်မှာကျွန်တော်ဒီကင်မရာတွေအဲကျွန်တော်တို့ဟိုရိုက်ချက်တွေကအာလူငယ်တွေကအများကြီးကြိုးစားတော့အရန်ပိုကောင်းလာကြတယ်လေအော်ဒီနေ့အပ်တူဒေးဖြစ်နေတဲ့ကားရည်ရှင်တော့ဒါလိုအပ်ချက်တွေအများကြီးရှိနေပါဗျာဟုတ်အပြင်းစားအခြေကအဓိကလေအာကျွန်တော်တို့အန်ကယ်လေးရောအကျွန်တော်မတ်တပ်မောပါတယ်အကျွန်တော်တို့ဒါဒီကားလုံးမှာပါဘူးနန်းရွှေကြီးရောအပြည့်ကျော်နေနော်ရောပေါ့နော်အဓိကလူတွေရဲ့စိတ်ထဲမှာကအခြေနဲ့ပတ်သက်လာရင်အပြင်းစားအခြေဖြစ်လာရင်ဒီအမားကြီးတွေဖြစ်လာရင်ပောက်ကွဲထွက်လာတယ်ဆိုတော့အဓိကပြတာပါဗျာဟုတ်အဲ့လိုတော့မကြုံပါဘူးအဓိကတော့ကျွန်တော်ဒီထဲမှာကြောက်ဒီကာရက်တာရအတုံးဆောင်အပြင်မှာကြောက်တော့လဲဟောဒီလိုမျိုးရှိတဲ့လူတွေရှိကြပါဘောเนาะကျွန်တော်တို့မကြုံဘူးပါဗျာဟုတ်ကျွန်တော်2019တည်းရပါဘောအဲ19ကိုဗစ်ဆက်ဖြစ်တဲ့အခါကျွန်တော်တောက်ချောက်ကျွန်တော်နားလိုက်တာဒီနေ့ဒီချိန်မျိုးပေါ့အဓိကကျွန်တော်အခုဇလန်းတွဲမရိုက်ဘူးကျွန်တော်ရွှေကားကြီးမရိုက်ဘူးပြီးခါကျတော့ကျွန်တော်ဒီလိုပေါ့เนาะဟိုကျွန်တော်ဘယ်လိုပုံလဲအဲဒီဗီဒီယိုပေါ့เนาะအဲ့လိုမျိုးပုံစံတွေကျွန်တော်မရိုက်တော့ပါရှိရဲ့ဒါပေမဲ့ကျွန်တော် page မှာတော့ကျွန်တော်စပွန်ဆာယူတာရှိတယ်ဒီ Wine Space နိုင်ငံခြားကုမ္ပဏီစပွန်ဆာယူတာရှိတယ်အဲ့အတွက်ကျွန်တော်ပေါ့ကိုဇလန်းတူလေးရောကျွန်တော်ရိုက်တယ်အဲကျွန်တော်တရက်စာလေးတရက်စာရိုက်တယ်တရက်စာရိုက်လိုက်ပြီးကျွန်တော်လေးပုတ်ရရင်အဲလေးပုတ်တစ်ပတ်တစ်ခါတင်တာအဲ့ဒါတွေရောကျွန်တော်ဒီအပြင်နိုင်ငံခြားကုမ္ပဏီနဲ့ကျွန်တော်စပွန်ဆာယူတာဖြစ်တယ်အဲ့ဒါလေးကိုရိုက်ဖြစ်တယ်အဲ့ပဲဒီရုပ်ရှင်လေးဇလန်းတွဲကြောင့်ကျွန်တော်တော့မရိုက်ဖြစ်ပါဘူးညဟုတ်အဓိကကျွန်တော်ခေါင်းဆောင်ထက်ကျွန်တော်လေအဲကျွန်တော်စလုပ်ထရကျွန်တော်တိတ်ဆောင်မဖြစ်ချင်တာဟိုဗီဒီယိုခင်မှာပဲဒါခေါင်းဆောင်ဖြစ်တာကျွန်တော်ဘယ်ဟာမဆိုကျွန်တော်တိတ်ဆောင်ဖြစ်ချင်တာအာကျွန်တော်နေနဲ့တခမ်းမဲ့တိတ်ဆောင်မဲ့တိတ်ဆောင်ပါဗျာအဲ့တခမ်းထိထိမိမိပြောတော့ပိတ်တက်တည်းချန်ခဲမဲ့ကာရီတာမျိုးဆိုကျွန်တော်လုပ်ပါမယ်အဲ့တော့ကျွန်တော်ပြောင်းမနေချိန်ကြရလဲအသက်40ကျော်သွားတဲ့ချိန်ကြရလဲဒီနေ့အခုလက်ရှိမှာအောင်မြင်တဲ့မင်းသားရဲ့အဖေလည်းဖြစ်ဖြစ်မယ်အကူလည်းဖြစ်ဖြစ်ဖြစ်မယ်ပေါ့ကူလေးလည်းဖြစ်ဖြစ်ဖြစ်မှာပဲကျွန်တော်လူစုဗန်ဖြစ်လည်းဖြစ်မှာပဲဒါပေမဲ့အဓိကကျွန်တော်လုပ်ချင်တာကျွန်တော်ပါဝင်လိုက်တဲ့ကာရီတာကချီတီမိမိနဲ့ပြိတက်ကြတဲ့ချန်ခဲမဲ့ဟာမျိုးဆိုကျွန်တော်တုတ်ဆောင်ပါဗျာဟုတ်40ကျော်လောက်ဆိုတာကျွန်တော်ဥပမာစီးပွားရဲ့ခိုင်မာဝါးရီလေးတိတ်လည်းမဆောင်ရတော့နောက်တစ်3လလောက်ဆိုကျွန်တော်40ကျော်ဝါးရီဆိုအဲ့အချိန်ဆိုကျွန်တော်တို့အဆင်ပြေသွားပါပြီဟုတ်မနေနိုင်ပါဘူးပူတော်ဆိုးသွားသေးရဲ့လူပညာလုံတုံအမကျွန်တော်ရှူတင်တိုင်းအမေရလိုက်တယ်လေရှူတင်တိုင်းအမေလိုက်တယ်အပြည့်ခါကြတော့အဲရှူတင်ပြီးွားလဲအိမ်မှာတူတူအခုကြတော့ကျွန်တော်မနေ့6နိုင်9လားဆိုကျွန်တော်အလုပ်သွားပြီဆိုရင်ကျွန်တော်အိမ်ပြောက်တဲ့အချိန်က9နိုင်လောက်မပြောက်တာအဲ့ခါကြမှာအမေနဲ့တွေ့ရအမေကိုကျွန်တော်တောက်ချောက်ခေါ်လို့မရအောင်လေပင်ပန်းနေအခါကြတော့ညပိုင်းကျတော့မှတွေ့တဲ့ခါကျလည်းအမေလည်းတူအခန်းထဲမှာတူတူတရားလို့ကျွန်တော်လည်းကော်ကိုစကားကြည့်ကြည့်မကြည့်ရင်အဲတနေ့တာစင်းလေးကျွန်တော်ပြန်လုပ်ပေါ့လုပ်တဲ့ခါပြီးတော့အိတ်တာဆိုအဲတိတ်ပြီးတော့အမေနဲ့တော့တိတ်မတွေ့ပြည့်ဘူးဒီစီးပွားလုပ်ငန်းတော့ကျွန်တော်အားတဲ့အချိန်တော့အမေကိုမြင်နေသွားတယ်အဲကျွန်တော်စီးပွားလုပ်ငန်းလုပ်နေပြီမဲ့လေအမေနဲ့တူတူကျွန်တော်တပတ်မှာကျွန်တော်2ရက်နေ့တည်းသာရအောင်စားတယ်ညစာကတော့ကျွန်တော်ဟိုမဆုံဆုံအောင်စားတယ်ဒါပေမဲ့လူကြီးဖြစ်တဲ့အတွက်အမေကတော့ဘိုက်စာဆော့စားမှာပဲလေအဲတော့ကြောင့်တကယ်လို့ဆော့စားဖြစ်တော့ကျွန်တော်လာပြီဆိုရင်အမေကအဖြစ်ထွက်လာတယ်ကျွန်တော်စကားလေးပြောတယ်အဲဒီနေ့လုပ်ငန်းဘယ်လိုကိစ္စလေးအဆင်ပြေလားပေါ့နော်ကျွန်တော်စင်းရင်းလုပ်နေတဲ့ခါကျအမေကဘေးမှာပြန်ရှိပြပါတယ်ဟုတ်အတိအမိရတော့ရှိရပါဘောဥပမာနော်အခုဆိုရင်ဒါကျွန်တော်လည်းတခါကြရတယ်အားရ line သုံးနေတာဆိုတော့ Facebook မှာအကျနေဒါကျွန်တော်ညီတွေညီမလေးတွေအများကြီးရိုက်နေရတွေ့ခါကြရဲအဝန်တာရဲအပြည့်အဲ့လိုပေါ့နော်အဲ့ခစ်တော့အာကျွန်တော်တို့ဗီဒီယိုဟိုရိုက်တော့အဲ့လိုမျိုးဟိုအလုပ်တွေရှုပ်ခဲ့ရတယ်တိတိတိဒီရှူတင်မှာပဲအချိန်ကုန်ခဲ့ရတယ်အနုပညာမောင်နှမရဲ့အဲဆိုစစ်စစ်လုံးနဲ့ပျော်ခဲ့ရတယ်ရောပြန်ပြီးသတိရပါတယ်ဟုတ်အဲကျွန်တော်အချင်းအိမ်နာရွက်လည်းအချိန်နဲ့နဲ့ဖြစ်လာမှာပေါ့တော်တော်ဆိုကျွန်တော်အာစီးပွားရေးတက်ခဲ့ပေါ့အဓိကကျွန်တော်ဒီကိုဗစ်ဖြစ်တဲ့အချိန်မှာအရန်တောင်းဝေးခရရတယ်ကျွန်တော်ကိုဗစ်ဖြစ်တဲ့အချိန်မှာကျွန်တော်စီးပွားရေးဘက်ကလေးထားရတဲ့အတွက်ကျွန်တော်အဆင်ပြေတယ်စီးပွားဘက်ကမရှိရလို့အများကြီးပြိုလဲသွားတယ်အဲတော့ကျွန်တော်သိသွားတာအဲလူစွာဖြစ်လာတဲ့အဓိကကျွန်တော်လုံချင်တာလုံးလို့မရဘူးအဓိကပတ်ဆက်ရှိမှရပါလေအဲပတ်ဆက်ရှိမှ
ဆိုတာဒီပတ်စံရှာရဲဆိုတာစီးပွားရေးလုပ်နေမှာစီးပွားရေးကလည်းအရွယ်ကောင်းလို့မှရှာရတာအဲ့တော့ကျွန်တော်ဒီအရွယ်လေးကျွန်တော်ဒီအရွယ်လေးကောင်းနေချိန်မှာကျွန်တော်စီးပွားရေးပုံအခြေပေးဖြစ်တာပါ။အဓိကတော့အဲ့လိုပို့ပြီးစုဆောင်ဖြစ်တာပေါ့။နောင်ရေးအတွက်ပေါ့။အဓိကကျွန်တော်မေမေနောင်ရေးပေါ့။အာကျွန်တော်မေအသက်ကြီးသွားတဲ့ခါကျရင်အာဖြစ်လာတဲ့ဘယ်ယောဂမှဆိုကျွန်တော်ကုပေးနိုင်ရမယ်။အဲကျွန်တော်လည်းဒါအာတက်ကြီးလာတဲ့ခါကျရင်ဒါရေဆိုင်ကျုပ်လို့ရမယ့်ဟာတွေကိုကျွန်တော်ငွေနဲ့ဖြည့်ရှင်းနိုင်ရမယ်။ပြီးခါကျရင်ကျွန်တော်အလူတန်းလုပ်ချင်တယ်။အဲကျွန်တော်သာသနာအတွက်အများကြီးကျွန်တော်ထောက်ပံ့ပေးချင်တယ်ပေါ့နော်။အဲကိစ္စအတွက်ကျွန်တော်ငွေရှိနေမှဖြစ်ပါလေ။အဲကျွန်တော်နည်းပညာကြတော့ကျွန်တော်ငွေရှာလို့ရတယ်ဒါမဲ့လေအဲ့လိုပေါ့နော်ကျွန်တော်ကိုဗစ်လို့မမြင်နိုင်တဲ့တောင်ပေါင်းစွာနဲ့ပြဿနာတစ်ခုဖြစ်လာခဲ့ပြီးဆိုရင်သူပြရက်သွားပြီးကျွန်တော်မှအမှဝင် income မရှိတော့ဘူးအဲ့ခါကျရင်ဒုက္ခရောက်ကြတယ်အဲ့တော့ဒီ income ကအများနဲ့ဝင်ဖို့အတွက်ကကျွန်တော်စီးပွားရေးပေါ့အဓိကစံဆိုတာကျွန်တော်တို့ကမြန်မာနိုင်ငံမှာဘယ်တော့ပဲဘာတွေပဲဖြစ်နေပါလိမ့်ဖြစ်နေကျွန်တော်ထမင်းစားနေရတာအဲ့တော့ကျွန်တော်ဒီထမင်းနဲ့ပတ်သက်တဲ့ဒီစံလုံးတော့ကျွန်တော်ဖြစ်တာပါဗျာဒီနေ့ဒီချိန်ဒီကိုကျွန်တော်ရသမငွေရဲ့အကုန်လုံးပေါ့နော်အကုန်လုံးကျွန်တော်မျိုးပေးတယ်ပေးမှကျွန်တော်အမေရှီယာနဲ့ကျွန်တော်ကလာစားနေတဲ့အမေပေးတဲ့ကျွန်တော်တစ်လ10သိန်းကိုကျွန်တော်ပြန်သုံးတယ်ဆိုတော့ကျွန်တော်အကုန်လုံးအမေကိုပဲကျွန်တော်အပ်တာပါဟုတ်အာကျွန်တော်အရွယ်မရောက်သေးခင်အချိန်ကလည်းဒီနေ့ဒီချိန်ဒီကမမေရပဲကျွန်တော်အများကြီးပတ်မိုးခဲ့ရဆိုတော့ဒါကျွန်တော်လုံးဟိုရှာနိုင်တဲ့အချိန်အဲကျွန်တော်မမေကျေးဇူးဆက်နိုင်တဲ့အချိန်မှာကျွန်တော်ရသလောက်ကျွန်တော်ဆက်ပါပါဟုတ်